မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်မအောင်ဆုံးဘုရားသခင်ရဲ့ခြေစော်ကိုချီးမွမ်းပါတယ်။ထာဝရဘုရားဤမိခွန်းဆိုတဲ့ကောင်းစဉ်နဲ့တုတ်တန်အခန်းကြီး20အငယ်29ကိုဆင်ခြင်သွားခြင်းပါတယ်။လူဤစိတ်ဝိညာဉ်သည်ကိုယ်အတွင်း၌ရှိရှိသမျှတို့ကိုစစ်ဆေးသောထာဝရဘုရားဤမိခွန်းဖြစ်၏။လူသားဆိုတာကလူရဲ့စိတ်ဝိညာဉ်မှာတွေးခေါ်မှုစိတ်ဆော်မှုဤရွက်ချက်တွေခံစားချက်တွေနဲ့အလိုဆန္ဒတွေရှိပြီးမှအဲ့ဒါတွေနဲ့လောကကြီးထဲမှာအသက်ရှင်လှူရှားနေကြရတာဖြစ်တယ်။ကျွန်တော်တို့ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး16အငယ်ခွန်မှာကြည့်မယ်ဆိုရင်လူတွေကအစင်းတရံကိုချစ်တတ်ပေမဲ့ဘုရားသခင်ကအတွင်းတရံကိုချစ်တတ်တယ်ဆိုတာကိုပြောထားပါတယ်။ဆိုတော့ဘုရားသခင်ကလူရဲ့အထင်မှာရှိတဲ့စိတ်ဝိညာဉ်အားဖြင့်လူတွေရဲ့အတွင်းစိတ်တဘောကအစအားလုံးကိုစစ်ဆေးကြည့်ရှုနေပါတယ်။လူရဲ့စိတ်နှုံးအတွင်းမှာဘာတွေရှိနေလဲဆိုတာကိုလူအသက်တာရဲ့ကဏ္ဍအားလုံးကိုဘုရားသခင်ကသိရှိပါတယ်။ဘုရားသခင်ရဲ့ရှေ့တော်မှာတော့ဟေပြဲအခန်းကြီးလေးအငယ်73မှာဆိုထားတဲ့အတိုင်းကျွန်တော်တို့ကိုစစ်ကြောနေတဲ့ဘုရားသခင်ရဲ့ရှေ့မှာမထင်ရှားတဲ့အရာတစ်စုံတစ်ခုမှမရှိတဲ့အကြောင်းနဲ့ခတ်သိမ်းသောအရာတွေဟာအကွဲအကားမရှိဘဲနဲ့ဘုရားသခင်ရဲ့မျက်မှောက်တော်မှာလန်ထားလျက်ရှိတယ်လို့ဆိုထားပါတယ်။လူကအခန်းကြီး6အငယ်45ကိုကြည့်မယ်ဆိုရင်လူရဲ့အပြင်မှာတွေ့ရတဲ့လူတယောက်ကောင်းခြင်းမကောင်းခြင်းအရာတွေဟာစိတ်နှလုံးပန္နာတိုက်ထဲကထွက်လာတယ်လို့ဆိုထားပါတယ်။ဘာကြောင့်လဲဆိုရင်စိတ်နှလုံးအပြည့်ရှိတဲ့အတိုင်းနှုတ်မွတ်တတ်တယ်လို့ဆိုပါတယ်။ဆိုတော့လူတယောက်ပြောတဲ့ပြောဆိုတဲ့အရာတွေကိုကြည့်ပြီးတော့မှသူ့ရဲ့စိတ်နှလုံးကိုခံမနိုင်ပါတယ်။နကွက်တော်မှာအလင်းဆိုတာကကောင်းမြတ်ခြင်းအမှန်တရားနဲ့အသိပညာတွေနဲ့ဆက်ဆက်နေပါတယ်။လူရဲ့စိတ်ဝိညာဉ်အားဖြင့်ဘုရားသခင်ကလူရဲ့အတွင်းနှလုံးသားကိုဝင်ရောက်ကြည့်ရှုစစ်ဆေးခွင့်ကိုသူရနိုင်ပါတယ်။လူရဲ့အတွင်းနှလုံးသားမှာတကယ်ဖြစ်တည်မှုနဲ့ရှိနေတဲ့အမှန်တရားကိုဘုရားသခင်ကသိနေပါတယ်။ကျွန်တော်တို့ယောဟန်အခန်းကြီးနဲ့အငယ်73ကနေ79ကိုကြည့်မယ်ဆိုရင်သခင်ယေရှုခရစ်တော်ကယေရုရှလင်ဘိမှန်တော်တဲ့ကိုရောက်ရှိလာတဲ့အခါမှာအကျင့်ပြည့်စည်းပွားရေးသမားတွေကိုဘိမှန်တော်အထက်ကနှင်ထုတ်ခြင်းအားဖြင့်ဘိမှန်တော်ကိုတန်ရှင်းစင်ကြယ်စေခဲ့ပါတယ်။ဘိမှန်တော်အထက်မှာအယောင်အဝယ်ပြုနေတဲ့သူတွေရဲ့စိတ်ရင်းတွေကမတန်ရှင်းဘူးဆိုတာကိုသခင်ယေရှုခရစ်တော်ကသိနေခဲ့ပါတယ်။ကျွန်တော်တို့ယောဟန်အခန်းကြီးနဲ့အငယ်24ကနေ25ကိုကြည့်မယ်ဆိုရင်လည်းလူရဲ့အထက်မှာရှိရှိသမျှကိုသခင်ယေရှုခရစ်တော်ကသိနေတဲ့အကြောင်းကိုဖော်ပြထားပါတယ်44ခုမြောက်သောဆလံအငယ်27မှာနှလုံးသားထဲမှာဝတ်ထားတဲ့အရာကိုဘုရားသခင်ကသိတဲ့အကြောင်းကိုဖော်ပြထားတာကြောင့်စိတ်လုံးအထင်းမှာကောင်းခြင်းဆိုခြင်းခံစားရတာတွေဉာဏ်စီစိတ်ကူးနေမှုမှန်တယ်များနဲ့ပတ်သက်တဲ့အရာတွေကိုစစ်ကြောစီရင်မဲ့ဘုရားသခင်ဖြစ်ပါတယ်လူရဲ့စိတ်လုံးအတ္တပါစိတ်ဟာအတ္တမမနာတွေနဲ့ပြည့်နေနေရင်အတ္တပါစိတ်ဟာကြီးနေမှာမဟုတ်ပါဘူးလူရဲ့စိတ်လုံးအထက်မှာရှိတတ်တာကကောက်ကျစ်ဆင်းလဲတဲ့စိတ်ခုတစ်မျိုးတော့ကြာတစ်မျိုးရှာနှခွားနဲ့မုသာရှေတန်းတင်ခြင်းတဲ့စိတ်ကြီးနိုင်ငင်ရင်းတဲ့စိတ်ကိုယ်အတွက်ကိုယ်သာကြည်တတ်တဲ့စိတ်ကိုယ်ကာယတတ်မှတ်တဲ့စိတ်ဇာတိများတဲ့စိတ်ကိုယ်ဂုံကိုကိုယ်ဖော်မတူတော်တဲ့စိတ်တွေထောင်လွှားစော်ကားမှုတွေနဲ့ပြည့်နေမယ်ဆိုရင်အတ္တပါစိတ်ဟာညံ့နွမ်းနေမှာဖြစ်တယ်။အဲ့ဒီလိုဖြစ်နေတဲ့စိတ်လုံးကိုဘုရားသခင်ကစစ်ဆေးမယ်ဆိုရင်တော့ဘုရားသခင်ရဲ့ထိုက်တန်တဲ့စီရင်ခြင်းကိုပဲအချိန်တန်ရင်ခံကြရမှာဖြစ်တယ်။ဘုရားသခင်ရဲ့စီရင်ခြင်းကနေပြီးတော့မှလွတ်မြောက်နိုင်တဲ့တခုတည်းသောလမ်းကတော့သခင်ယေရှုခရစ်တော်ကိုကယ်တင်ရှင်နဲ့အသက်သခင်အဖြစ်ယုံကြည်ကိုးစားခြင်းသာဖြစ်ပါတယ်။ဆိုတော့လူတိုင်းရဲ့အသက်တာမှာကောင်းမကောင်းကိုသိတတ်တဲ့အတ္တပါစိတ်ဆိုတာရှိနေရမှာအတ္တပါစိတ်ကိုမိစာအနေနဲ့ခံယူမယ်ဆိုရင်တော့လောကမှာအလင်းလင်းဖို့လူရဲ့စိတ်လုံးထဲမှာမိစာအတွက်စီလိုပါနဲ့အတ္တပါစိတ်ကြည်ဖို့အတွက်စီဆိုတဲ့တန်ရှင်းသောဝိညာဉ်တော်ပြန်ကိုအုပ်ဆိုးဖို့လိုပါတယ်ဒါကြောင့်ရှင်ပေသူဩဝါဒစာပထမဆုံးအခန်းတော်အငယ်27မှာဆိုထားတာကဗတ္တိဇံဆိုတာကသခင်ယေရှုခရစ်တော်ထမြောက်တော်မူသောအားဖြင့်
ယုံကြည်သူတွေကိုကဲ့တင်တတ်တယ်လို့ပြောထားပါတယ်ဗတ္တိဇံလို့ပြောတဲ့အခါမှာကိုယ်ကာယအညစ်အကြေးစေချောခြင်းကိုဆိုလိုတာမဟုတ်ဘဲနဲ့ကိုတည်တဲ့စိတ်ကြည်လင်ပြီးတော့မှဘုရားသခင်ရှေ့မှာဝန်ခံခြင်းကိုဆိုလိုပါတယ်ကျွန်တော်တို့ကောရိန္သုဩဝါဒစာပရမတ်ဆောင်အခန်းကြီး10အငယ်29ကိုကြည့်မယ်ဆိုရင်ဩတ္တပစိတ်ဆိုတာကကိုယ်စိတ်ကိုမဆိုလိုဘဲနဲ့သူ့စိတ်ကိုဆိုလိုတယ်လို့ဆိုထားပါတယ်ဆိုလိုတာကကျွန်တော်တို့ဟာကိုတည်တဲ့စိတ်ကြည်လင်ယုံမျှတာမဟုတ်ဘဲနဲ့တခြားသူတွေကကိုတည်တဲ့စိတ်အားဖြင့်အသက်ရှင်ကြရမှာဖြစ်တယ်ပြောချင်တာကသူတစ်ပါးရှင်မှာကိုယ့်ရဲ့အထဲမှာအသက်ရှင်နေတဲ့တန်ရှင်သောဝိညာဉ်အားဖြင့်လောကကိုအလင်းပေးဖို့ဖြစ်တယ်ကိုယ့်ရဲ့အထဲမှာရှိတဲ့ထာဝရဘုရားသခင်ရဲ့မိကွက်အားဖြင့်အလင်းလင်းနေချဖို့ဖြစ်ပါလေဉာဏ်ဆင်ခြင်ခဲ့သူအားလုံးကိုယ်မှာရှိတဲ့ထာဝရဘုရားရဲ့မိကွက်အားဖြင့်အလင်းကိုလင်းနိုင်ချဖို့ဘုရားသခင်ကအသက်တပံကောင်းချီးပေးပါစေအာမင်ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်